ကျွန်တော်တို့အခုဒီရပ်ဖွဲ့စည်းဆိုတဲ့ကိစ္စရက်ကကျွန်တော်တို့မြန်မာခေါ်တာလီပထမဆုံးထွက်ခဲ့တဲ့စာအုပ်အဲ့ဒီစာအုပ်ကပတ်သက်တဲ့အကြောင်းကျွန်တော်အဖွဲ့အနေနဲ့ဆက်ပြီးစာပြီးစတင်ဆွေးနွေးတာပါဆိုတော့ဆက်လက်ပြီးတော့မှကျွန်တော်ဖက်ဒရယ်ကိစ္စတို့အဲကျန်တဲ့ ကျွန်တော်1998ခုနှစ်ကစပြီးတော့မှာစစ်ကြောင့်ဒုက္ခရောက်နေတဲ့စစ်ဘေးဒုက္ခတွေကိုအကူညီခဲ့တဲ့သူတို့ဘုရားပြန်လည်ထူထောင်ဖို့အတွက်ကူညီခဲ့တဲ့သူတို့ဖြစ်တယ်လို့မျိုးပဲထောင်996ခုနှစ်ကနေစပြီးတော့မှာမေတ္တာဖွံ့ဖြိုးရေးဖောင်ဒေးရှင်းမြန်မာပြည်မှာအကြီးဆုံးဩဇာလွှမ်းမိုးမှုရှိဆုံးမေတ္တာဖောင်ဒေးရှင်းကိုတည်ထောင်ခဲ့သူလည်းဖြစ်ပါတယ်ကျွန်မဒီစစ်ဘေးဒုက္ခန
နေ့မင်းကုန်းလေးထားပါတယ်ရှိပါတယ်ကျမတို့ရပ်ဖက်အဖွဲ့အစည်းမှာပြည်သူဗန္ဒာနဲ့ကျမတို့လုပ်ငန်းဆောင်တာများဆောင်ရွက်တဲ့အဖွဲ့အစည်းတွေရှိသလိုဘသူဆီယာမငွေချင်းအဖြစ်ကုညီပံ့ပိုးမှုကိုရယူမှုမလိုပဲနဲ့ကိုအားကိုထူခိုထနဲ့လုပ်နေတဲ့ကျမတို့ရပ်ဖက်အဖွဲ့အစည်းတွေလည်းရှိပါတယ်ဘလို့အမျိုးအစားပဲဖြစ်ဖြစ်အဓိကကတော့ကျမအနေနဲ့မြင်တာကတော့ကျမတို့ပွင့်လင်းမြင်သာမှုရှိဖို့လိုတယ်ကျမတို့ရဲ့လှုပ်ဆောင်မှုအစဉ်တိုင်းမှာကျမတို့ဒီသခံနေကိုတိုင်းကိုကြပါဝင်မှုပါရှိအောင်ကျမတို့လှုပ်ဆောင်ဆုံးရှိဖို့လိုပါတယ်လို့မြင်ပါတယ်ကျမတို့ရပ်ဖွဲ့အစည်းတွေအားလုံးလို့လို့ ਆ ပေါ့နော်ကိုလုတ်ကိုင်းနေတဲ့ဒေသရဲ့ဒေသခံများကိုကိုစားပြုတယ်လို့ကျမတို့ယုံကြည်ကြတယ်ယုံကြည်ခြင်းနဲ့နော်အဲ့လိုလဲလက်ခံထားကြတယ်ဒါပေမဲ့တကယ်တမ်းကျတော့အဖွဲ့အစည်းကကြီးလာပြီဆိုလို့ရှင်ကိုစားပြုမှုဟာပြောင်းသွားတတ်ပါတယ် Civil society ဆိုတာဒေါ်လာစားတွေနော်နော်ကန့်ကွက်နေတဲ့ပြဿနာရှိတဲ့တဒနာကောင်းနေဆိုရတဲ့ပို့ပြီးတော့ကျေပြန့်တယ်လို့စဉ်းစားစီချင်ပါတယ်နော်ကျွန်တော်အနေနဲ့ကတော့ကျွန်တော်ရဲ့ civil society ကိုကျွန်တော်ရဲ့အနေကောက်ကတော့ civil society ဆိုတာကနော် active citizen တွေပဲနော်ဒါမှမဟုတ် activated citizenry လို့နော်နှစ်တားကတရားကိုယ်တော်အဖြစ် civil society ဆိုတာ active citizen တွေပါပဲactive ဆိုတာလူတိုင်းသိသလိုပါပဲတွက်လက်တယ်ဖြက်လက်တယ်လင်းမြန်ဖြက်လက်တော့လှုပ်ရှားတက်ကြွသောဆိုရက်အတိပ္ပယ်ရှိပါတယ်အဲ့လိုအတိပ္ပယ်ရှိတယ်မဟုတ်ဘူးလားခင်ဗျတွက်လက်ဖြက်လက်တော့ပြည်သူများပေါ့အဲ့ဒီတွက်လက်ဖြက်လက်တဲ့ပြည်သူတွေကနိုင်ငံရေးအာဏာတွက်လည်းမဟုတ်ဘူးเนาะအမြတ်တွက်လည်းမဟုတ်ဖဲနဲ့စူပောင်းပြီးတော့ကိုမြေလေးပေါ့ကိုတက်လုံးလောက်ခဲ့တဲ့ဒါမှကိုမိဘဘိုးကလောက်ခဲ့တဲ့မြေကလေးຢာကလေးပေါ့အိမ်ကလေးတွေပေါ့နောက်တစ်ခါမြေတို့ရေတို့လေတို့เนาะနောက်ဒါမှမဟုတ်လို့ရှင်လဲသူများကိုကူညီခြင်းလို့ဝိုင်းပြီးတော့ကိုရရွာအကျိုးတွေစုပေါင်းလုပ်တဲ့ဟာအဲ့ဒီအဖွဲ့တွေကို civil society လို့ခေါ်တာပါပဲဆိုတော့အခုကျွန်တော်တို့ symposium စပါမယ်ကျွန်တော်ကိုမင်းစင်နဲ့ပဲကျွန်တော်စကြင်ပါတယ်ဗျာဆိုတော့ကျွန်တော်တို့ရပ်ဖက်လူဖွဲ့စည်းတွေနဲ့ပတ်သက်ပြီးတော့မှပြောကြတဲ့အခါမှာဒီသုတေသနတွေမှာညွှန်းဆိုတာကတော့ဒီရပ်ဖက်ဖွဲ့စည်းတွေအားကောင်းတာကဒီမိုကရေစီကိုအထောက်အကူဖြစ်စေတယ်ဒီမိုကရေစီအသွင်ကူးပြောင်းရေးကိုလည်းအထောက်အကူဖြစ်တယ်ဒီမိုကရေစီအခြေခံခံရေးကိုလည်းအထောက်အကူဖြစ်တယ်လို့ဆိုတယ်ပေါ့နော်ဆိုတော့တခါကကျွန်တော်တို့ကဒီမိုကရေစီဆိုတာကရွေးကောက်ပွဲတွေထက်ပိုတယ်လို့ပညာရှင်တွေအောင်သုတေသနပညာရှင်တွေအောင်အားလုံးကကျွန်တော်လက်ခံထားကြတယ်ရွေးကောက်ပွဲလုပ်ရုံနဲ့ဒီမိုကရေစီမဖြစ်ဘူးရွေးကောက်ပွဲကကျွန်တော်တို့ကပုံမှန်၄နှစ်တစ်ချိန်၅နှစ်တစ်ချိန်လုပ်နေုံနဲ့အဲ့ဒီနိုင်ငံကိုလည်းဒီမိုကရေစီနိုင်ငံလို့ကျွန်တော်တို့ပြောဖို့ခက်ပါတယ်ဆိုတော့ဒီနေရာမှာအရဖက်ဖွဲ့စည်းတွေရဲ့အားကောင်းခြင်းကကျွန်တော်လိုအပ်တယ်အဓိကဒီမိုကရေစီအားကောင်းခိုင်မာဖို့ဆိုရင်အရဖက်ဖွဲ့စည်းတွေရဲ့အခမ်းအနားလိုအပ်တယ်ဒါပေမဲ့တစ်ချိန်တည်းမှာပဲပြဿနာတက်တာကအရဖက်ဖွဲ့စည်းတွေကဘယ်သူ့ကိုကိုစားပြုတာလဲဆိုတဲ့ပြဿနာပေါ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ရက်ဖက်အဖွဲ့စည်းဆိုတာဘာလဲဆိုတာကိုတော့ခုနဆရာတားလဲရှင်းပြသွားတယ်ဒီတမို့ကျွန်တော်ထပ်ပြီးတော့မပြောတော့ပါဘူးဒီဒီမိုကရေစီမှာဒီမိုကရေစီအသွင်ကူးပြောင်းရေးပဲဖြစ်ဖြစ်ဒီမိုကရေစီဟလာခိုင်ခန့်ရေးပဲဖြစ်ဖြစ်ပေါ့နော်အရေးကြီးလိုအပ်တဲ့အချက်တစ်ခုကဘာလဲဆိုတော့အများပြည်သူနဲ့ဆိုင်တဲ့institution လို့ခေါ်တဲ့အသင်းအပင်အဖွဲ့အစည်းတွေကျင့်သုံးတွေကိုအများပြည်သူကယုံကြည်မှုရှိတဲ့ public trust လို့ခေါ်တာပေါ့အဲ့ဟာမြင့်ရင်အဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးရော
ခိုင်မြဲရောအထောက်အကူဖြစ်တယ်လို့ပြောပါတယ်ဆိုတော့ရတော့ပြည်သူတွေကနေပြီးတော့မီဒီယာတွေကိုယုံကြည်တယ်ဟုတ်လားမီဒီယာတွေရဲ့ပြောဆိုဟာတွေဟာရေပုံအားဖြင့်လက်ခံထိုက်တယ်လို့ယူဆရတယ်ဆိုရင်ဒီမိုကရေစီအတွက်အများကြီးထောက်အကူဖြစ်ပါတယ်အဲ့လိုမျိုးပဲနေပြည်သူတွေကနေပြီးတော့မီဒီယာဆိုတာဖွာတဲ့ကောင်တွေပဲအလကားပဲပတ်စံရှာနေတာပဲဆိုရင်အဲ့တိုင်းမျိုးတွေသိခတ်ပါတယ်နိုင်ငံရေးသမားများဟုတ်လားစီးပွားရေးသမားများကမီဒီယာတော့ခံနေရပြီဆိုပြီးတော့ဝမ်းသာကောင်းဝမ်းသာလုံးစို့နေနိုင်ပါတယ်ဒါပေမဲ့အဲ့လိုဝမ်းသာလုံးစို့တာဟာတိုင်းမျိုးတွေအထောက်အကူမဖြစ်ပါဘူးအဲ့လိုပဲအရက်ဖက်အဖွဲ့အစည်းများနဲ့ပတ်သက်လို့လည်းဟာလာဒီအများပြည်သူရဲ့ယုံကြည်မှုကရှိတယ်မှာဒါမျိုးကယုံကြည်မှုဆိုတာကတော့ you have to earn it ပေါ့နော်ရအောင်ယူရတာစီးပူးယူရတာကိုကိုယ်တိုင်ကလည်းတက်တည်ထုတ်ပြရတာဖြစ်ပါတယ်ဒါပေမဲ့လည်းအဲ့ဒီယုံကြည်မှုမရှိဘူးဆိုလို့ရှိရင်ရှိအောင်အားလုံးကဝိုင်းလို့တက်ပါတယ်ပြောချင်တာကတော့အများပြည်သူနဲ့ပတ်သက်တဲ့အသင်းအဖွဲ့အစည်းတွေပေါ်မှာအများပြည်သူရဲ့ယုံကြည်မှုရှိခြင်းဒီဒီမိုကရေစီမှာအင်မတန်အရေးကြီးတယ်ဆိုတော့ကျွန်တော်ချက်ထောက်ပြချင်ပါတယ်ရဖက်အဖွဲ့အစည်းမှာပါဝင်ကြတဲ့သူတွေဆိုတာကတကယ်ကိုတက်ကြွတဲ့သူတွေကျွန်မဒီထဲမှာချက်ပြီးတော့ဖြည့်ပြီးပြောချင်တာဟိုကျွန်တော်တို့ကိုအောက်ကိုစေရနာဝန်ထမ်းဒါကျွန်တော်တို့တိုင်းပြည်ရဲ့ရေးကိစ္စတွေမှာစေရနာဝန်ထမ်းဟိုကိုကိုကိုတာဝန်ရှိတယ်လို့ယူဆပြီးတော့ကျွန်တော်ပါဝင်လာကြတဲ့သူတွေပါကျွန်မကိုယ်တိုင်လည်းဒီကြောင်းသားသမဂ္ဂအခုဆိုလို့ရှိရင်ဒီ ISP ရဲ့ဆွေးနွေးပွဲမှာကျွန်မပါဝင်ရတဲ့အဓိကအကြောင်းရင်းကိုနိုင်ကိုကကျွန်မဒီကြောင်းသားသမဂ္ဂမှာနှိရှိလာများတာဝန်ထမ်းဆောင်ခဲ့တာရှိမယ်နောက်အခုဆိုလို့ရှိရင်ကျွန်မ NGO ကိုယ်တိုင်လုပ်နေတဲ့အလုပ်ကလေးတွေရှိမယ်ပေါ့နော်ဆိုတော့ဒီရဲ့အတွေ့အကြုံတွေပေါ်မှာမူတည်ပြီးတော့ကျမတို့လက်ရှိလူဖွဲ့စည်းမှာကကျမတို့ကိုစားပြုတယ်ဆိုရင်မေကွန်းကတော်တော်မေကွန်းထုတ်เสียရှိတာဥပမာကျမတို့ဆိုလို့ရှိရင်ပညာရေးဆွေးနွေးပွဲတွေတောက်လျှောက်ဟိုအစိုးရနဲ့ဟိုလေးဝန်ဆိုင်တွေ့ဆုံဆွေးနွေးတွေလုပ်တဲ့အချိန်မှာအများအားမေးခံရလေးရှိရဲ့မေကွန်းကဘသူ့ကိုတကယ်ကိုစားចောင်းသားသူ့ကိုတကယ်ရောကိုစားပြုရလားဆိုရဲမေကွန်းပေါ့နော်ဆိုတော့အဲ့ဒီကိုစားပြုမှုကကျမတို့တအူးချင်းစီလိုက်ကောက်လို့ရတဲ့ဟိုအခြေအနေမျိုးမဟုတ်ဘူးကျမတို့ကအဲ့ဒီအဖွဲ့အစည်းတစ်ခုအဲ့ဒီလူဖွဲ့စည်းတစ်ခုဟိုလူအုပ်စုတစ်ခုကိုကျွန်တော်တို့ကိုစားပြုဖို့အတွက်ကျွန်တော်တို့ဒီလူအုပ်စုပေါ်မှာအခြေခံတဲ့အခွင့်အရေးတွေကိုကိုစားပြုတောင်းဆိုပေးဖို့သူတို့ရဲ့အတန်တွေကိုကျွန်တော်တို့ကတစ်စစ်ပြန်ပြီးတော့ပြောပြပေးဖို့ကျွန်တော်တို့ဟိုကိုယ့်ကိုယ်ဒါလူမှုဝန်ထမ်းလို့ပြောရမှာလားကျွန်တော်တို့ဟိုဒါဟိုစေတနာဝန်ထမ်းတာဝန်ယူကြတဲ့လူတွေဖြစ်ပါတယ်နောက်တစ်ခုကဟိုကျွန်တော်တို့ကနှစ်ကာလအရဟိုဒီအလုပ်တစ်ခုကိုလုပ်မယ်ဆိုကျွန်တော်တို့ဒီဖွဲ့စည်းမှာပါဝင်နေတဲ့တက်တက်တစ်ချောင်းလုံးပါဝင်ပြီးတော့လုပ်ကြတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာရက်ဘက်အဖွဲ့စည်းရဲ့ဒီဘဒူးလေးကိုကိုစားပြုတ်တယ်လဲဆိုတော့ကိစ္စလည်းကျွန်တော်နည်းနည်းပြောပြချင်ပါတယ်အဲ့တော့ကျွန်တော်တို့အဓိပ္ပာယ်ဖွင့်ဆိုချက်တွေမှာရက်ဘက်လူမှုအဖွဲ့စည်းဆိုတာကနိုင်ငံတော်အစိုးရနဲ့လည်းကင်းလို့ရမယ်ဈေးကွက်စီးပွားရေးအင်အားစုတွေနဲ့လည်းကင်းလို့ရမယ်နောက်တစ်ခါကိုအပ်စ်ပေါ့အတင်းအကျပ်တိုက်တွန်းမှုမပါတဲ့ကျွန်တော်တို့အဖွဲ့စည်းတွေဖြစ်ပါတယ်ဆိုတော့ဒီအဖွဲ့စည်းတွေဆိုတဲ့နေရာမှာကျွန်တော်တို့ကအကျိုးစီးပွားအတွက်လောက်တာလည်းဖြစ်နေတယ်အကျိုးစီးပွားဆိုတာအလုပ်သမားတွေစုပေါင်းပြီးတော့လစာတူရေးတောင်းဆိုတဲ့ကိစ္စမျိုးကျွန်တော်တို့နိုင်ငံသားတွေရဲ့အခွင့်အရေးအကျိုးစီးပွားတောင်းဆိုတာမျိုးဒါလည်းဖြစ်နိုင်ပါတယ်ကျွန်တော် discussion ဆွေးနွေးပတ်တွေကိုကျွန်တော်အလှည့်ပေးခြင်းပါတယ်ဆိုတော့ကျွန်တော်ပထမဆုံးအလှည့်ပေးခြင်းတာကဆရာဒေါက်တာဝင်းမြင့်ပါဆိုတော့ဘာပဲဖြစ်ဖြစ်အခုလက်ရှိကျွန်တော်တို့မြန်မာနိုင်ငံမှာအတိအကျအားဖြင့်စည်ရင်အတိအကျအားဖြင့်မရှိရင်တော့မှပဲရေဘူအားဖြင့်ကျွန်တော်တို့ခံမှန်းကြီးအားဖြင့်ကောက်ထားတဲ့စည်ရင်တွေအရဆိုရင်အရက်ဖက်အဖွဲ့စည်းခေါင်းစဉ်အောင်မှာအဖွဲ့ပေါင်း300ကျော်လောက်ကျွန်တော်တို့ရှိရပေါ့ဒါတွေကိုကျွန်တော်တို့ category ပြန်ခွဲကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒါနပြုတာကိုအခြေခံတဲ့အဖွဲ့တွေကိုနော်နောက်တစ်ခုကဖွံ့ဖြိုးရေးကိုအခြေခံတဲ့အဖွဲ့တွေနောက်လူခွင့်ရေးနဲ့ရပိုင်ခွင့်တွေနိုင်ငံသားတွေရပိုင်ခွင့်ကိုအခြေခံတဲ့အဖွဲ့လုပ်ပေးနေတဲ့အဖွဲ့တွေရှိရပေါ့ဒီလိုခွဲနိုင်ပါတယ်ဆိုတော့ဗျမစိုးအသင်းဆိုရင်ကျွန်တော်တို့က1990စခဲ့တာကျွန်တော်တို့ CSO တွေဆိုတာကျွန်တော်တို့ grassroot level ကိုကိုစားပြုပါတယ်ကျွန်တော်တို့အလှရှင်နဲ့အခြေခံလူတန်းစားတွေကိုကျွန်တော်တို့ service ပေးတဲ့အဖွဲ့အစည်းပါအစိုးရနဲ့ဒီပြည်သူလူထုကြားမှာကျွန်တော်တို့ဂျားကန်အဖွဲ့အစည်းလို့ပြောလို့ရပါတယ်သတင်းမီဒီယာသမားတွေကိုစုတော့မန်နိုင်လို့ပြောမှာဆိုရင်ကျွန်တော်တို့အရက်ဖက်အဖွဲ့အစည်းတွေဟာပြစ်စမမိုင်းနိုင်ကျွန်တော်တို့မန်နိုင်ကြီး300ကိုကျွန်တော်တို့ထိန်းချောင်းမဲ့စုတော့မန်နိုင်ရှိတယ်လို့ကျွန်တော်တို့အရက်ဖက်အဖွဲ့အစည်းကလည်းအစိုးရနဲ့လွတ်တော်ကိုထိန်းကြောင်းမဲ့မန်နိုင်တခုလို့ကျွန်တော်မြင်တယ်အာလူမှုဖူလုံရေးလူမှုရေးရာကိစ္စတွေကိုအာလိုအပ်ချက်အရဖွဲ့စည်းလာတဲ့အဲ့လိုမျိုးလုပ်ငန်းတွေကိုဖြည့်ဆည်းပေးဖို့အတွက်ဖွဲ့စည်းလာတဲ့လူအရက်ဖက်ဖွဲ့စည်းတွေရှိတာကိုကျွန်တော်တို့တွေ့ရတယ်ဒါနောက်တစ်ခုကကြတော့အာအစောပိုင်းတော့လည်းကိုမင်းစင်ပြောထားတဲ့ဟာတံဖိုးထားမှုပေါ့နော်စ
တံဖိုးထားမှုအကြောင်းအရာတစ်ခုပေါ်မှာတံဖိုးထားတဲ့အတွက်ကြောင့်မလို့ဒီအကြောင်းအရာတစ်ခုကိုဒီအရေးကိစ္စတွေကိုမြင့်တင်ခြင်းလို့လူများသားထဲမှာပို့ပြီးကြဲကြဲပြန့်ပြန့်သိလာစေခြင်းလို့ဆိုတော့ရည်ရွယ်ချက်နဲ့အဖွဲ့တဲ့အသင်းဖွဲ့မျိုးတွေရှိတယ်အဲ့ဒီဟာကကြတော့ဘယ်လိုမျိုးတွေပါမလဲဆိုရင်ဇာဖတ်တဲ့အသင်းဖွဲ့လို့ဘာလဲချက်ကစားတဲ့အသင်းဖွဲ့လို့ဆိုတဲ့ဟာမျိုးတွေရှိတယ်ဆိုတော့ဒီဟာတွေကကျွန်တော်တို့ကြည့်တဲ့အခါမှာပြောမယ်ဆိုရင်တော့ဟုတ်တယ်ကျွန်တော်တို့အလုတ်သမားအဖွဲ့အစည်းလိုမျိုးကျွန်တော်တို့ကြည့်တဲ့အခါကျရင်ဒီလိုမျိုးအသင်းဖွဲ့တွေကဘုဒ္ဓဟိုကိုစားပြုတယ်လဲဆိုတော့အလုတ်သမားတွေနဲ့ပဲဖွဲ့ထားတဲ့အသင်းဖွဲ့ဆိုရင်ဒါအလုတ်သမားတွေရဲ့အသင်းဖွဲ့ဒါအလုတ်သမားတွေကိုစားပြုတယ်လို့ကျွန်တော်တို့ကတစုံတရာဟိုချက်ချင်းပြောလို့ရလွယ်တယ်ဒီကြရပလူပဲဆိုတော့ကျွန်တော်မြင်နေရှုတော့နိုင်ငံကြီးပါပဲနိုင်ငံကြီးကင်းကွာတာပေါ့နိုင်ငံကြီးလုတ်လုတ်တယ်လို့ကျွန်တော်မြင်တယ်ဒုတိယချက်ကခုနဆရာကပြောသွားတယ်ပစ္စမမန်နိုင်ရင်လို့ကျွန်တော်တည်ကြပြောလို့ပါတယ်ဒါဒီအထင်းထည်လုတ်တဲ့မန်နိုင်ရင်လို့ကျွန်တော်တို့ပြောတယ်ဘာတော့ထင်းထည်လုတ်ကားတာလဲဆိုတော့မန်နိုင်3ရက်မန်နိုင်4ရက်နဲ့မလုံလောက်တော့လို့လူပဲစီရခွင့်ပြုမှုတမိုင်းရနေပြီတောင်းဆိုလာလို့ပေါ်လာတဲ့ရှုတော့အစ်စ်ပါအဖွဲစူးစီးမှုအစ်စ်ပါဒါဒီတိုင်းကိုကျွန်တော်တည်ကြပြောပြရစီပစ္စမမန်နိုင်ဖြစ်ပါတယ်လို့တည်ကြကောက်ချက်စပြောပြရစီဆိုတော့ဒီမေကွန်းကရက်ဖက်အဖွဲစည်းတွေကဘသူကိုစားပြုတ်လဲကိုစားပြုတ်မှုဆိုတဲ့စကားလုံးကကျွန်မအမြင်ကတော့တကယ်ကိုအနေအများလုံးပြီးတော့ကြီးကျယ်လုံးတဲ့စကားလုံးဖြစ်ပါတယ်။အာကျွန်တော်လက်ရှိအာဏာရထားတဲ့အများဆုံးသောဒီကိုစားပြုတ်မှုရထားတယ်ဆိုတော့ NLD အစိုးရကိုယ်တိုင်တောင်မှလွှတ်တော်မှတရားရဂိုင်းလုံးကိုစားပြုတ်မှုရှိသလားဆိုတော့မေကွန်းတွေအများကြီးရှိပါတယ်။သူတို့ကိုစားမပြုတ်နိုင်တဲ့အရာတွေလည်းအများကြီးရှိနေပါသေးတယ်။ကျမတို့လူငယ်ကိစ္စလုပ်တာပဲဖြစ်ဖြစ်ဒီចောင်းသားကြီးရပဲဖြစ်ဖြစ်မဖြိုးအောင်လဲဝေညသွားတယ်ကိုစားပြုမှုဆိုစကားလုံးကကိုတိုက်ခိုက်ခံရနိုင်စရာအကြောင်းအရာနဲ့အဲ့လိုပုံစံမျိုးပုံဖော်ခံရတယ်ကိုစားပြုမှုစကားလုံးကကျမတို့ကိုယ်တိုင်လဲလူငယ်ကိစ္စရေဆောင်ရွက်တဲ့အခါမှာလူငယ်တွေကိုကိုစားပြုတဲ့ forum တွေပေါ်ပေါအောင်စူးစမ်းမယ်ဆိုတော့ရည်မှန်းချက်နဲ့ဒါကျမရဲ့တက်တန်းဆိုရင်9နှစ်လောက်ကိုကျမစူးစမ်းခဲ့တယ်နောက်ဆုံးမှာတော့ကျမလက်လျှော့လိုက်တယ်နောက်ဆုံးမှာတော့ကိုစားပြုမှုဆိုတာတရားရဂိုင်းတို့ဘယ်တော့မှမဖြစ်လာနိုင်တယ်လို့ကိုယ့်အကိုနေ့စဉ်စူးစမ်းနေရင်းနဲ့ကိုယ့်ရဲ့လှုပ်ဆောင်မှုတွေကိုကိုစားပြုမှုပုံပြီးကျေပြန့်လာအောင်လှုပ်ဆောင်ရမယ်ဆိုရယ်ခံယူချက်ပဲဖြစ်လာခဲ့တယ်ပေါ့နော်အရက်ဖက်အဖွဲ့ဆိုတဲ့သကလုံးအသုံးလုံးပေါ်မှာအစိုးရရဲ့ဘီရိုကရေစီရန်ရားတွေရဲ့နောက်နိုင်ငံရေးပါတီတွေရဲ့နောက်အဲ့ဒီလူတွေရဲ့ရှုမြင်မှုပုံစံတွေကမတူဘူးလို့ကျွန်တော်ညင်ပါတယ်မဖြစ်လို့လဲဆိုတော့ကျွန်တော်အတွေ့အကြုံနဲ့ပြောရရင်ဒီအတင်းဖွဲ့မပုံတင်ရရကျွန်တော်ရက်ဖက်လူမှုအဖွဲ့စီတော်တော်များများကဒီဥသိစိတ်လက်ထက်မှာလုံးဝတော့ကျွန်တော်တို့မပုံတင်ပြီးတော့မှလှုပ်ဆောင်ဖို့ဆိုတဲ့စိတ်ကူးတိတ်မရှိကြဘူးဒါပေမဲ့အစိုးရအသည့်အရသာအစိုးရအသည့်အပြောင်းလဲမှာကျွန်တော်မပုံတင်ဖို့တော်တော်များများစူးစမ်းလာတယ်ဒါပေမဲ့မပုံတင်ခွင့်ကဥပဒေလုံထုံးလုံးနဲ့အညီလွယ်လွယ်ကူကူနဲ့တော့မရအောင်အဲ့မှာအကြောင်းပြန်ကြားချက်တွေမှာဘာတွေ့ကြုံရလဲဆိုတော့ဒီရက်ဖက်အဖွဲ့စီတွေကတဲ့နိုင်ငံရေးနဲ့ဆက်ဆက်ပတ်သက်နေတော့၎င်းနောက်ပြီးတော့အစိုးရရဲ့မူဝါဒတွေကိုပြုပြင်ပြောင်းလဲမှုတွေကိုထိခိုက်စေတာအကြောင်းမို့လို့၎င်းဟိုအတင်းဖက်မပုံတင်စီးမြင်နေတယ်မြင်ရတဲ့အတွက်ညှင်းပဲ့ပါလေဆိုတဲ့အကြောင်းပြန်ကြားချက်တွေရပါတယ်ကျွန်တော်တို့ဘယ်သူကိုကိုစားတယ်လဲဆိုတဲ့ဟာကိုချုပ်လိုက်ရင်တော့ကျွန်တော်အချက်ကတော့၃ချက်ပါပဲရိုးရိုးလေးပါပဲကျွန်တော်ဒီမိုကရေစီနိုင်ငံတွေမှာအရက်ဖက်ဒီမိုကရေစီကိုရှင်သာအကောင်းကျင်တယ်ဆိုအရက်ဖက်အဖွဲ့အစည်းတွေမရှိဖြစ်လိုအပ်တယ်ဆိုတဲ့အချက်ချက်ပေါ်လင်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ကိုစားပြုမှုဟိုပြောမယ်ဆိုရင်လေအဓိကကတော့ဒီခုနကျွန်တော်တို့မင်းပေါ့ဆိုးပေါ့ပေါ့အာနာလည်းမရှိဘူးဩဇာလည်းမရှိဘူးအဲဒီလိုမျိုးအတန်ပြောင်းနေတဲ့သူတွေကိုကိုစားပြုဖို့အတွက်ရပ်ဖွဲ့ဖွဲ့စည်းတဲ့အခမ်းအနားအရေးကြီးတယ်ဆိုတော့သူတို့ကိုလည်းကိုစားပြုတယ်ဆိုတဲ့အပိုင်းတွေကိုလည်းကျွန်တော်တို့ပေါ်လွှင့်အောင်ပြောသွားတာရှိပါတယ်